အဲ့တော့မြန်မာနိုင်ငံမှာတော့တွေ့ကြည့်ဘုံကြီးကြောင်းတွေကဆက်ဖက်နဲ့လေပင်ဝင်တက်နေနေတာပဲဘုံကြီးတွေလည်းလူအဖြစ်နဲ့မစင်တန်ရဘူးဆရာနာရှင်ရဲ့ခွေးတကောင်အဖြစ်နဲ့ရှင်တန်နေရတာဦးစင်းတို့ပြောတာဒါကိုဖမ်းမှန်ထက်ထက်ပြောနေဘုံကြီးတွေနာကောင်းမှမသိတဲ့ပြင်လာလာဆဲကြရှင်များတို့ကိုကာကွယ်ပေးထားတဲ့ဥပဒေရှိလားအခုပဲဦးစင်းတို့ကြောင်းများဘာမှလည်းသူတို့လည်းပဲဒါယူပိုင်ခွင့်မှမရှိတာနော်ဒါဦးစင်းတို့တရားဝင်တကယ့်တရားဥပဒေရဲ့လမ်းကြောင်းအရာ NLD လက်ထက်မှာဒါ9နှစ်ရပ်တည်ခဲ့တာတရားဥပဒေလမ်းကြောင်းအရာတည်တည်ချာချာစစ်စစ်နာနာလောက်ထားတဲ့အကြောင်းတွေဒါပေမဲ့ယနေ့တွေ့ကြည့်လေစိတ်မိတ်ဆာတွေနော်ဒီတန်ခါနာယကတွေမဘာသတွေနော်တကယ့်သူများကြောင်းများဥပဒေမဲ့ဝင်ပြီးတော့မောင်းပိုင်ရှိပြီးလူอยู่တယ်ဒါခွေးအလုပ်လုပ်တာပဲလူအလုပ်မလုပ်ဟုတ်ဘူးဘုန်းကြီးတွေတန်မဲနဲ့ခွေးအလုပ်ဖြစ်နေကြတာကိုယ်လုပ်ကလူအလုပ်လားခွေးအလုပ်လားမစင်သာဘူးဒါဘာလဲဟေ့ဆိုတော့အံ့မောင်လုပ်ခဲ့တဲ့အမေရိုးပြစ်ကြွေးတဲ့လမ်းစဉ်မှာตายရနေကြတာအမေရိုးကြိုက်လမ်းစဉ်လို့ခေါ်တယ်နော်ဒီလောက်အမေရိုးကြိုက်နေတဲ့လမ်းစဉ်ကိုကိုယ်ွယ်ထိုက်သလားအားလုံးနှစ်ဖူးပေါ်လက်တင်ပြီးစဉ်းစားကြစမ်းပါဒါကိုပြောပြတယ်သင်္ကန်းပတ်ထားရုံနဲ့မကိုယ်ွယ်ထိုက်ဘူးအမေရိုးကြိုက်နေဘုန်းကြီးဝင်နေအမေရိုးကြိုက်နေမှာတော့ကိုယ်ရင်ကခွေးလောက်တောင်မှမမြင့်မြတ်တဲ့ကိစ္စအောင်ဘာလို့19ွယ်နေမှာတော့ဥမာအတွက်ကြည်တမ်းမအောင်နော်ဦးစင်းတို့ကောသမီးယဟန်တွေကဒီကိုတော်တွေလောက်မမိုက်ရိုင်းဘူးသူတို့ကသူတို့အယူအဆလေးတစ်ခုနဲ့ညံ့ညံ့ခုံညာရင်းနဲ့ပြန်ပေါင်းစည်းလို့မရနေတဲ့အနေအထားအဲ့ဒီအနေအထားကိုဒါဗုဒ္ဓရဲ့အဆုံးအမဗုဒ္ဓကညီညွတ်စေချင်တာကိုမညီညွတ်ဘူးဟဲ့ဆိုတဲ့အကြောင်းတစ်ခုနဲ့တည်းဒီစီလေးပါမလူတန်းရတော့တပိတ်မောက်ပြစ်လိုက်တပိတ်မောက်ရမယ်အဲ့တော့ကတပိတ်မောက်တော့မှထမင်းငတ်တော့မှဘုန်းကြီးကလည်းသူနှစ်ဖူးပေါ်လက်တင်ပြီးသူစဉ်းစားတာမင်္ဂမချင်းရတော့မာနထောင်နေတာဘုန်းကြီးကလည်းမာနထောင်နေအမျိုးဖះလက်ထက်တည်းကမာနထောင်နေရေးဆိုတော့အခုကောင်နေရေးဆိုတော့စဉ်းစားကြည့်ပေါ့ဗျာနော်အဲ့တော့မာနတွေဆွတ်ထောင်နေတာထမင်းငတ်လာတော့မာနထောင်လို့မရတော့ဘူးလေနော်လူမဲ့လူမှမရှိတာယနေ့တည်းပဲလှုပ်ကြည့်တယ်မှာမာနတထောင်ထောင်နေနော်ယနေ့ဤလူလူလူတွေတောင်မှပဲကျောင်းလူကျောင်းသားတွေဗျာတွေ့ကြည့်တယ်မှာအသက်ဆုံးဘဝဆုံးနော်ငွေလေးတွေယနေ့ကျောင်းသားတွေဆိုလဲစီဒီယံလုံးကြတယ်စောင်းမွေးမဖြေကြဘူးဆီယံမတွေနော်တွေ့ကြည့်တယ်မှာစီဒီယံလုံးကြတယ်ဓမ္မထွန်းကားရေးအတွက်ဓမ္မအမှန်တရားအတွက်အသက်ဆွံ့ရတယ်ယာဓုတွေဆွံ့ရတယ်ယနေ့ဘုန်းကြီးတွေကဘာလဲဘာမှဆွံ့ဘူးမျက်နှာရောင်တိုက်ပြီးစောင်းမွေးတွားဖြေနေကြတယ်တယုံယုံနဲ့နော်အလှူခံစားကြစောင်းမွေးဖြေကြစောင်းမွေးအောင်ရင်ပူဇော်ခံရမယ်ဘလို့ရှက်စုပ်ယွန်ရှာပွဲကောင်းတယ်ဘလို့အင်မတန်အောက်တန်းကြတယ်လေနော်စဉ်းစားကြည့်ကြဖို့ဦးစင်းတို့ပြောနေတာယနေ့မြတ်ဝတီမင်းကြီးဆရာတော်တို့တို့အတွက်ကြည်တဲ့အမှန်တရားအတွက်ထောင်ချခံရတယ်ထောင်ကလွတ်လာတော့တော်တယ်မှနေရတယ်ဒီကြားထဲမှာပဲအကြောင်းကိုအချင်းချင်းဆရာတော်ကြီးရှိတဲ့ချိန်ပြီးတော့တွားဝိုင်းနေစစ်တဲ့အင်အား300ကျော်နဲ့ထက်ဝိုင်းနေထက်ဖန်ဖို့ထက်ပြီးတော့လူဝေလဲပြီးနှိပ်စက်ဖို့ဘလို့ရက်ဆက်ရုံမှာကြလဲအမှန်တရားထွန်းကားရေးအတွက်ကျိုးစားတဲ့ဆရာတော်ကြီးကြတော့နော်ပင်ပင်မမှန်နဲ့တခါတည်းတောက်လျှောက်ဒီဒဏ်နေတဲ့ဘောဒါထောင်ကနှိပ်စက်တဲ့ဒဏ်နေတော့တယ်မှာတခါတည်းဘုံကြီးကျဲတဲ့ဂျားတွေကနေပြေးရလွှားရတဲ့ဒဏ်နေနော်ဒါတွေနဲ့ဒါပြန်လုံလုံမူတာပေါ့ပြန်လုံလုံမူတော့သူတို့ကလာဆဲသေးတယ်ဘလို့ရက်ဆက်ရုပ်မှာမိုင်ရိုင်းတယ်လေဒီမဘာသတွေကမရုပ်တမာတွေဒါဘလို့လို့ကိုယ်ွယ်ထိုက်မှာကိုယ်ကခုနပြောခဲ့တဲ့အငင်းပွားတာလေးနဲ့ပတ်သက်လို့တောင်မှမကိုယ်ွယ်ကြဘူးနော်သူတို့အမူအကျင့်တွေကိုပြင်တော့မှအားလုံးပြန်ပြီးညီညွတ်ပြီးတော့ဘုရားကိုတွားပြန်ပစ်အဲ့တော့ကြာမှဒီလူတွေကလှူဒန်းကြတာအဲ့တော့မငံမချင်းရတော့ခင်ဗျာဒီဘုန်းကြီးတွေအကျင့်ပြင်ရမယ်ထင်လို့လားမပြင်ဘူးလို့လုံးဝမပြင်ဘူးဒါကြောင့်မလို့ပြောကျင်တာညာတတ္တစရိယာဟိဆိုတာတနိုင်ငံလုံးရဲ့နော်အရေးဘုရားတွေကတနိုင်ငံလုံးကကိုယ်အမျိုးတွေကြီးပဲကောက်တဲ့အခါကြည်ကြည်ပြန်ကောက်ရတယ်အမြင်မကျင့်ရဘူးဘုရားလေတနိုင်ငံလုံးလုပ်ခဲ့တာပဲတနိုင်ငံလုံးအတွက်လုပ်ခဲ့တာနော်ပြီးတော့လောကထစရိယာတနိုင်ငံနဲ့အတွက်တောင်မဟုတ်ဘူးလောကကြီးစัจ java ယူနီဘာဆယ်အကုန်လုံးအတွက်ကျင့်တာလောကထစရိယာဘုရားဘယ်လောက်အမြင်ကျေထားတယ်လဲဘာသာတွေဘာညာတွေဘာမှမခွဲကြဘူးအားလုံးသိကြတဲ့အတိုင်းပဲအားလုံးအတွက်လုပ်ခဲ့တာသစ္စာဓမ္မဟာငါဘုရားဘာသာတွေအတွက်လို့ကြိုးကြိုခဲ့တာမဟုတ်ဘူးငါဒါကိုသိတယ်အားလုံးသိစီရမယ်မှန်လဲကြောင့်ပုံမှာရှောက်စီရမယ်ဟဲ့ဆိုတာနဲ့ပါတာအမှန်ကိုသိအောင်သင်ပေးသူပဲဘာမှကိုယ်ကပြောခဲ့တဲ့စီးတွေချမထားဘူးအခုဘုန်းကြီးတွေကမှမြို့ဘာသာတာဒနာဆောင်းရှောက်တာတို့ဘာလဲရုပ်စီးရုပ်ထိုးမာတို့တာဂီမျိုးရေတို့ပမာတို့ပောက်တဲ့ကြရတယ်အယူထတာနော်အယူကောင်တွေ
ဟာလို့လို့ပြီးတော့ကိုယ်ဝယ်ထိုက်မှာလေဘာလို့လို့လူတန်းထိုက်မှာဒါရီကလူနေကြတော့အစိတ်ပင်ရေလောင်ကိုယ်လည်းပင်ကိုချိုးခွေးဆွတ်တာဖြစ်နေကြတာပဲဦးစင်းတို့ပြောနေတာစဉ်းစားကြဖို့ပြောတာစုံရမယ်ထင်လို့လားဒီအမှုအကျင့်တွေကိုနော်ဘာလို့အမြင်ကြီးမြောင်းတယ်လဲညတတစရိယာတနိုင်ငံလုံးအတွက်ဗုဒ္ဓအိန္ဒိယပြည်တပြည်လုံးအကုန်လုံးနော်တိုင်းပြည်အကုန်လုံးလှည့်လည်ပြီးတော့ကြွပြီးတော့အားလုံးအတွက်ဘာမှခွဲခြားမထားဘူးအားလုံးသိကျင်တဲ့လူမှန်တယ်များတယောက်ချင်းဖြစ်စေနှစ်ယောက်ချင်းဖြစ်စေလေတော်တဲ့တွေတော့နော်ဘယ်ကြောင်းကြီးပေါ်မှာထိုင်နေတာမဟုတ်ဘူးသစ္စာလေးပါးတည်တူရေးဆိုပြီးဘောရင်ညောင်မင်းအောက်မှာထိုင်ရက်စီမိတ်နေတာမဟုတ်ဘူးနော်အဲ့ဒါတွေကိုသိအောင်လို့အကုန်လုံးလဲ့လဲကြွပြီးတော့တွားတာသူ့ရဲ့တပည့်တွေကိုလည်းပဲကျောင်းမှာထိုင်နေကြလို့ပြောတာမဟုတ်ဘူးစရထဘိက္ခုဝေစာရိကံဓမ္မံတိတိထခကြီးတွားကြတရားတွေဟောကြသစ္စာဓမ္မထွန်းအောင်လုပ်ကြဓမ္မထွန်းအောင်လုပ်ကြစိတ်ခံနေကြလို့တလုံးမပါဘူးသူမျက်စိမိတ်ပြီးတော့မင်းတို့နေကြလို့တလုံးမပါဘူးအကုန်လုံးအလုံးလုံးခိုင်းခဲ့တာသစ္စာဓမ္မတွေဖြန့်ဝေခိုင်းခဲ့တာနော်လှည့်လေခိုင်းခဲ့တာအားလုံးအတွက်ဘာမှစီချမထားဘူးဗုဒ္ဓဘာသာလူမျိုးအတွက်ဆိုပြီးတော့ပွင့်လာတာမဟုတ်ဘူးဗုဒ္ဓဘာသာမတီချောင်းခဲ့ဘူးနော်အားလုံးအမြင်ကျေကြဖို့လိုတယ်ကျင်းမြောင်းကုန်ကြတာဟဲ့ဒီဘုန်းကြီးတွေမိစ္ဆာဘုန်းကြီးတွေကြောင့်အာနာရှင်မြောက်ပေးအာနာရှင်နဲ့ပေါင်းစားနော်အာနာရှင်ကကလင်ကကြီးကြတာမန္တမယအကုန်လုံးကိုလိုက်လို့ဟုတ်အမှန်လို့ခဲ့တဲ့အမေရိုးပြည့်ကျွေးတဲ့အစီအစဉ်မှာတခါတည်းကာပါမေတစ်ပါမေသံပါမေဖြစ်ချင်တိုင်းဖြစ်နေကြတာဒီကြားမှာမာတုကာမပါမေကပါလေးတွေနော်အရှက်မရှိကြဘူးဒါရီယာတေတရှာစဉ်းစားပါအားလုံးနဲ့မြင်တွေ့နေကြရတာပဲအမတီဗီဖိုးဖုန်းကြီးဟေးဆိုတာဆက်အနာရှင်တွေသိနေတာပဲဖုန်းကြီးဘွားတွေကမိမရှုပ်နေတာတို့တို့လည်းပဲတို့ကြွေးထားတဲ့အယိုးကိုက်ရတယ်ဟေးဆိုတော့ဘာမှမပြောဘူးသိတယ်ဒီကောင်းနေရဖုန်းကြီးတွေအကျင့်ပြတာတို့သိတယ်သူတို့လည်းသူတို့ခိုင်းတာလုပ်နေရင်ပြီးတော့သူတို့အာနာမတပါသူတို့ကကျန်တာမပုံးွယ်ဘူးသူတို့ကိုးခဲ့တာအာနာပဲနော်ဒါကြောင့်မလို့အားလုံးအားလုံးကစဉ်းစားကြဖို့ပြောတာလောကရစတိယာရေးဆိုတာတကဘာလုံးအတွက်ယူနီဘာဆယ်အတွက်နော်စက်ကြဝဠာအတွက်အားလုံးလုံးတရဝဝေဒရာတွေအတွက်ဘုရားဟာကြည့်နေတာနော်ဒီစရိယသုံးပါးမမေ့ကြပါနဲ့ဉာဏ်နဲ့လည်းဒီစရိယသုံးပါးနောက်ကိုလိုက်ရမှာပဲဘုရားရဲ့လမ်းစဉ်ကဒါပဲနော်ဒီတော့မှဓမ္မထွန်းကားမှာပေါ့အာရမနိုင်ငံကနေဓမ္မနိုင်ငံဖြစ်မှာပေါ့အာရမထွန်းကားနေရာနေဓမ္မထွန်းကားနိုင်ငံဖြစ်မှာပေါ့အခုတော့တွေ့ကြည့်မွေနဲ့ပြစာနွားဥတိုက်ဆိုရင်နွားနဲ့ပြစာဒီလောက်တိုက်တူပြည်သားတွေကလိုအပ်နေတဲ့အချိန်မှာနော်သခိုင်းမှာအင်ဂျီပေါင်း6000ရုံမိရှုခံနေရတဲ့အချိန်မှာသူကဖျားတယ်ဖို့ဟေးဆိုပြီးတိမ်းပေါင်းဖို့ဗျာအောင်းနဲ့ချီပြီးတော့လူခံနေတာမြင်ရတဲ့အတိုင်းပဲဘုန်းကြီးတွေအရှက်မရှိကြဘူးဓမ္မနိုင်ငံကဒီလောက်ဖျားတယ်ပေါ်နေတာလူတွေလို့လားအလင်းပဲအိုဘာတောင်ဖြစ်နေပြီနော်ဟုတ်လားသူတက်တော်တင်ရှားတွေကပြောထားပြီးသားဟာတရားကိုမသိဘူးတရားကိုမကျင့်ဘူးတရားကိုမမြင်ဘူးဟဲ့ဆိုရင်ငါဘုရားကိုမမြင်ဘူးငါဘုရားကိုသာမယဘူးလို့အပြည့်ပြောထားတာဟုတ်ဒါကြောင့်အားလုံးကဗုဒ္ဓရဲ့ဝေးဟာနော်သစ္စာဓမ္မထွန်းကားရေးပါဗုဒ္ဓတစရိယညာတတစရိယလောကတစရိယစရိယ၃ပါးကိုသူကိုယ်တိုင်ကျင့်တယ်တပည့်တွေကိုလည်းဒီလမ်းကိုရှောက်ခိုင်းဒီတော့မှအားလုံးကဓမ္မထွန်းကားတဲ့နိုင်ငံဖြစ်လာပါလိမ့်မယ်နော်အားလုံးအာဓမ္မနိုင်ငံကနေပြီးတော့ဓမ္မနိုင်ငံဖြည့်ရေးအတွက်မိမိတို့ပြင်သစ်ပြင်ထိုက်တာတွေကိုပြင်ပါမိမိတို့ကိုယ်ဝယ်တဲ့ဘုန်းကြီးတွေမှားနေရင်လည်းပဲထောက်ပြပါပြင်ပါမပြင်ရင်မလူပါနဲ့တပိတ်မောက်ပါလူတွေမှာလည်းတပိတ်ပေါက်ပိုင်ခွင့်ရှိပါတရားလက်ထက်တရားလည်းပဲဒီလိုပဲတပိတ်မောက်ခဲ့တာပါပဲနော်ဒါတွေအားထောက်ထားအကုန်လုံးရှိပါတယ်မလူပါနဲ့ဘုန်းကြီးကမှလူကိုတပိတ်မောက်လို့ရတာမဟုတ်ပါဘူးအပြင်အလန်နှစ်ဖက်လုံးကိုတပိတ်မောက်ခွင့်ပြုထားပါတယ်နော်ဒီတော့မှတာလည်းသူတို့ရဲ့အမူအကျင့်တွေမာရင်နေတာတွေကိုစွန့်လို့ကြပါလိမ့်မယ်နော်ဒါကြောင့်အားလုံးဟာအာရမနိုင်ငံကနေပြီးတော့ဓမ္မနိုင်ငံဖြစ်အောင်ကြိုးစားနိုင်ကြပါစေလို့ဦးစင်ကဆုတောင်းမြတ်တာပို့တာပါတယ်တစ်ဆယ်တည်းနေနဲ့မမဗျာပြည်တော်တို့အာရမနိုင်ငံမှာဓမ္မနိုင်ငံတော်တို့ဆိုတဲ့ကောင်းစဉ်နဲ့ပြည်တော်တို့နိုင်ငံမှာဓမ္မတရားများပြန်လည်ထွန်းကားရအောင်ဆရာတော်အနေနဲ့လည်းပဲမင်ကြားပေးဖို့ကိုတပည့်တော်အနေနဲ့လျှောက်ထားအပ်ပါတယ်ဗျာငါတို့ဒါရေးဓမ္မဒါကျက်ဒါဖြည်ဒါပြေလို့အောင်နေဟိဆိုရင်စာမေးပွဲအောင်မယ်လက်မှတ်ရမယ်ပြီးရင်ပူဇော်ခံရမယ်ဟိဆိုတဲ့ဦးဇင်းတို့ခောက်ရိုးကျိုးနေကြတယ်အဲ့တော့ဦးဇင်းတို့ကလေးလေးနက်နက်စဉ်းစားကြဖို့ပါဦးဇင်းတို့ယနေ့ဆွေးနွေးပေးနေတာပါဦးဇင်းတို့လည်းဓမ္မတာကိစ္စဦးဇင်းတို့ဟောတာဒီပေါ်မှာဓမ္မတွေတွေ့တယ်ဟိဆိုလို့ရှိရင်ပြောပြပါထောက်ပြပါဝေဖန်ပါပိုင်းခြားပါနော်မိခွန်းနေမိပါစဉ်းနေပါ
ဦးဇင်းတို့ကလည်းဓမ္မတာကိစ္စဆွေးနွေးပြနေခြင်းဖြစ်ပါတယ်။ဘာဖြစ်လို့ဗုဒ္ဓဘာသာဝင်ဥယျာဉ်89ရာခိုင်နှုန်းရှိတဲ့အတိုင်းပြည်ဘုန်းကြီးတွေ3သိန်းကျော်4သိန်းမိဘရှိတဲ့အတိုင်းပြည်ဒီလရှင်တွေ6000ကျော်ရှိတဲ့အတိုင်းပြည်ဘာဖြစ်လို့ဓမ္မထွန်းကားရမှာဟာဘာလို့ဓမ္မမထွန်းကားဘဲနဲ့အာရမတွေထွန်းကားနေတာလဲ1962ခုနှစ်တည်းကယနေ့တည်းဒီဥပရိမေထင်ရဆိုင်ဆရာနာရှင်တွေလှုပ်ချင်တိုင်းလှုပ်တက်ချင်တိုင်းတက်တယ်ဖြတ်ချင်တိုင်းဖြတ်တယ်ရက်ဆက်ချင်တိုင်းရက်ဆက်တယ်တိုင်းပြည်ရဲ့ဗန္ဓမန္တမြခိုးချင်တိုင်းခိုးတယ်ဘာဖြစ်လို့ဒီလိုအခြေအနေကိုရောက်နေတယ်လဲနော်ဗုဒ္ဓရဲ့အဆုံးအမဗုဒ္ဓတာရဏဗုဒ္ဓရဲ့အဆုံးအမဗုဒ္ဓဆုံးမထားခဲ့တဲ့တရားတွေကနှလုံးသားထဲမှာမကိညာပဲနဲ့ဘာဖြစ်လို့မနာလိုမှုတွေလူရဲမှုတွေအိတ်တာမစ္စတရီယာတွေနော်တကယ်အာရမတွေဘာလို့ထွန်းကားနေသလဲဒါဟာတိတိကျကျဖွဲ့ကြစိတ်ဖြာကြရမှာဖြစ်ပါတယ်လေ့လာကြရမှာဖြစ်ပါတယ်အခုဒီနေ့တော့လည်းပဲလေ့လာကြဖို့ဖြေရှာဖို့ကိုတိုက်တွန်းနေခြင်းဖြစ်ပါတယ်စဉ်းစားကြရမြင်ပြီးတော့ဘုန်းကြီးတွေကိုလှူဒန်းနေကြတယ်ဆိုရင်ဘာကြောင့်လှူဒန်းတာလဲဘာရည်ရွယ်ချက်လဲဘုန်းကြီးတွေကဓမ္မထွန်းကားရေးအတွက်မဆောင်ရဘူးဟဲ့ဆိုရင်ဘုန်းကြီးတွေရဲ့ duty ဘုန်းကြီးတွေရဲ့တာဝန်ဟာဘာလဲနော်ဒီလိုပဲအပူဇော်လေးခံလိုက်အလူလေးခံလိုက်ဒီလိုနဲ့ပဲနေကြရင်တာဝန်ကျေပြီလားဓမ္မထွန်းကားရေးအတွက်မှာဘုန်းကြီးတွေကမလုပ်ကြဘူးဟဲ့ဆိုရင်ဘုန်းကြီးတွေရဲ့အလုပ်ကဘာလဲဒါပမှန်ထက်ထက်မေးရမယ်မေးခွန်းပါဘာဖြစ်လို့လဲဘုရားကိုယ်တော်တိုင်ကသူလျှောက်ခဲ့တဲ့လမ်းမှာဗုဒ္ဓတစရိယနံပါတ်1သိအောင်ကြိုးစားတယ်နော်ဗုဒ္ဓကိုယ်တော်တိုင်တစ္ဆာ၄ပါးကိုသိအောင်အားလုံးပဲမြင်ကြတဲ့အတိုင်းပဲသူလမ်းကိုခက်ခက်ခဲခဲရှာဖွေဒီနံစည်းသိမ်းကြီးတွေကိုစွန့်ပြီးတော့တစ္ဆာဓမ္မအမှန်တရားကိုသိရမယ်တစ္ဆာဓမ္မကိုရှာဖွေတာအားလုံးသိကြတဲ့အတိုင်းပဲနော်လွယ်တဲ့ကိစ္စမဟုတ်ပါဘူးဒီဒီနံစည်းသိမ်းကိုစွန့်ဖို့ရည်ဆိုတာအာနာကိုစွန့်ရတယ်စည်းသိမ်းတွေစွန့်ရတယ်လူတွေအမှန်မောဆုံးဆိုတဲ့အရာတွေကိုစွန့်လွတ်ပဲအာနာတွေစွန့်လွတ်စည်းစိမ်တွေဆွန့်လွတ်တာဆွန့်လွတ်ပြီးတော့မှညင်ညာတဲ့အတိုင်းပဲနော်ခြောက်နှစ်ပလုံးရှာဖွေတယ်မတွေ့ဘူးပြီးတော့မှဒါအလုံးညင်ညာတဲ့အတိုင်းပဲနော်သစ္စာဓမ္မကိုထိုးထွင်းသိပြီးတော့ဦးဇင်းတို့ဗုဒ္ဓဆိုပြီးတော့ဖြစ်လာတယ်ဒါကြောင့်မလို့ဗုဒ္ဓတစရိယသိအောင်ကြိုးစားဗုဒ္ဓသင်ပေးတာလည်းသိအောင်သင်ပေးတာသိအောင်သင်ကြရမယ်သိဖို့ဟေ့ဆိုရင်စဉ်းစားကြရမယ်ဝေဖန်ကြရမယ်ဓမ္မတာကိစ္စအပမှန်ထက်ထက်လုံးကြရဘာဘာကြောင့်မြန်မာနိုင်ငံကြီးဟာတယံဇာတတွေပေါများကျွေဝတဲ့တိုင်းပြည်ကြီးဖြစ်ပါလေနဲ့ဘာကြောင့်ဆင်းရဲနေတာလဲ1962ခုနှစ်မတိုင်ခင်ကချမ်းသာနေပြီးတော့ဘာကြောင့်အခုဆင်းရဲနေတာလဲစဉ်းစားရမယ်လောကီရောလောကုတ္တရာကိုစဉ်းစားရစဉ်းစားဝေဖန်ရစဉ်းစားဖို့ရေဆိုရင်ဒီလိုပဲအချောင်တမားတွေကကြီးပွားနေကြမှာအဲ့တော့ဦးစင်းတို့ကလူဖြစ်ခွင့်ရမှာမဟုတ်ဘူးဆင်အနာရှင်စင်မိတ်စာတွေကလည်းကာလအတန်ကြာမြင့်စွာလူဖြစ်ဖွယ်မပေးဘူးသူတို့ကြီးပွားရင်ပြီးရောပြည်သူလူထုကိုဖုတ်လေတဲ့ငါပြီးရှိတယ်မထင်ဘူးတွင်ရခွေးထားတဲ့ခွေးတကောင်တော့တတ်ဖို့ပထားဘူးဒါလူတိုင်းအသိပါတွင်ရခွေးရေဆိုလို့ရှိရင်သူတို့စစ်ဖို့တွေနော်ဒီကောင်တွေကစားထိလို့တွေးလို့မရဘူးပြည်သူလူထုကြတော့မရိကျင်စံတက်ဖြတ်စံရက်ဆက်စံနေနေမီးရှို့စံနော်ဒါ1962ခုနှစ်တည်းကကျင့်သုံးလာတာအရင်နာကြီးပွားတွေအကုန်လုံးဒါမီးရှို့တယ်အကိုရှိမဲ့ဆောင်ဖေးရှိမဲ့ဆောင်မရင်းကျင်နေဒါအကုန်လုံးသိနေဘုန်းကြီးတွေရောတေချာလေးနဲ့စဉ်းစားကြည့်ဘုန်းကြီးတွေကမှရှမ်းလူမျိုးဘုန်းကြီးတွေရှိတယ်ခရင်လူမျိုးဘုန်းကြီးတွေရှိတယ်ပုဂံလူမျိုးဘုန်းကြီးတွေရှိတယ်ယနေ့ဘုန်းကြီးများထွက်ဆုံးထွက်တဲ့ဇကိုင်းနော်တိုင်းပြည်လုံးဘုန်းကြီးထွက်တာဘုန်းကြီးမထွက်တဲ့နေရာရှိမှာမရှိသူတို့လည်းမသိဘူးလားကိုလူမျိုးတွေကိုနိုင်ငံသားတွေမရင်းကျင်ခံရတယ်ရက်ဆက်ခံရတယ်တက်ပြက်ခံရတယ်ဒီလိုအခြေအနေကိုမရောက်သင့်မင်းနဲ့ဘာကြောင့်ရောက်တယ်လဲစင်းသားတိအောင်လုပ်ချင်းမှာနှမျိုးပေါ့ခုနပြောတဲ့လောကီလေတိအောင်လုပ်ရမယ်နော်ခုနပြောတဲ့လောကုတ္တရာတစ္ဆာလေးပါတိအောင်လုပ်ရမယ်တိချင်းတိအောင်လုပ်မယ်မြတ်စွာဘုရားလည်းပဲဒါအားလုံးတိကြတဲ့အတိုင်းပဲမင်္ဂလာတရားထဲမှာအရေးဆိုရင်ဘာဟုတ္တစင်းသားသိပင်းသာဝိနယောသာသုတိတ်ခိတောသုပါတိတာသာယာဝါသာအေတံမင်္ဂလာမုဒ္ဒမဘာဟုတ္တစင်းသားတိရမယ်နော်ထဲ့ထားပြီးတော့အာအေးဖြစ်နေရမယ်မသိရဘူးမလေ့လာရဘူးပိတ်နေရမယ်ဘာမှဒီလိုမျိုးပြောတာမဟုတ်ဘူးနော်
သိချင်းမယ်သိအောင်လုပ်ရမယ်ဗုဒ္ဓတာစရိယသိအောင်လုပ်ရမယ်ဗုဒ္ဓကလည်းပဲနော်45ဝါပတ်လုံးသိအောင်လိုက်သင်ပေးတာပဲစဉ်းစားကြဖို့သင်ပေးတာပဲဗုဒ္ဓကိုယ်တိုင်လည်းဖောက်ထွက်ခဲ့နော်ဒီနေ့စည်းစိမ်တွေကိုဆွတ်ပြီးတော့သစ္စာဓမ္မလမ်းကြောင်းကိုရှာခဲ့တာအခုတော့ဦးဇင်းတို့ဘုန်းကြီးတွေကကြောင်းမြန်နော်ဗုဒ္ဓကဒီနေ့စည်းစိမ်တွေကိုဆွတ်ပြီးတော့သစ္စာဓမ္မကိုရှာဖွေတယ်အခုတော့ဦးဇင်းတို့ဘုန်းကြီးတွေကဘာလုပ်ကြလဲဟဲ့ဆိုတော့နော်သစ္စာဓမ္မအမှန်တရားကိုစွန့်လွတ်ပြီးတော့စည်းစိမ်တွေရှာနေကြတယ်စည်းစိမ်တွေခံစားနေကြစည်းစိမ်တွေရှာဖွေနေကြလူထံကဓမ္မဂရိကဖြစ်ရေးလူထံကနာမည်ကျော်ရေးဘိုးဘယဓမ္မစရိယဆယ်ဘွေရဓမ္မစရိယအာသူကအဲ့ဒါဆိုရင်ပို့ပြီးတော့ပူဇော်ခံရတယ်အလှူခံများများရတယ်ငါကတော့နော်ဘွေ20ရဓမ္မစရိယငါကတော့ဒေါက်တာဝယ်ကြီးတက်လိုက်ဦးမယ်အိန္ဒိယတွားပြီးဘွေတွေလိန်ယူနော်ပစံဘေဘီလင်းယူဖျားဘူးဒေါက်တာခေါင်းဘူးဒေါက်တာဒေါက်တာတွေဆုပ်ရှုပ်ခတ်လာအဲ့တော့စဉ်းစားကြည့်သမ်းပါဦးဒကာမတွေကတော့လှူလိုက်ရတာတပါအစည်းအဝေးချွေးတဲ့ဇာတွေနဲ့လှူလိုက်ကြရဘာအာကိုရဖြစ်မလဲဒကာမတွေအတွက်အာကိုထိုက်ပြီလားမိမိတို့ကဓမ္မအမှန်တရားအတွက်အာကိုထိုက်ပြီလားဤလူတွေတကယ်အာကိုထိုက်တဲ့ဘုံကြီးဖြစ်ရဲ့လားနော်သင်္ကပတ်ထိုင်ရင်လူမဲဘွဲရရင်လူမဲဆိုမှတော့အချောင်သမားတွေပေါများနေဦးမှာချောင်းလန်းစင်တွေထွန်းကားနေဦးမှာပဲအာရမလန်းစင်တွေထွန်းကားနေဦးမှာပဲဒါဟာဦးဇင်းတို့ကစဉ်းစားကြဖို့ပြောတာပဲဘုန်းကြီးတွေကလူတန်းတာတဲ့ပတ်စံတွေကတိုင်းပြည်ရဲ့ဗန္ဓာတွေပဲနော်ဘုန်းကြီးတွေဒီမှာရောက်သွားတဲ့ဥစ္စာကဘာမှပြန်ပြီးတော့ဘုန်းကြီးတွေကဓမ္မအမှန်တရားထွန်းကားရေးအတွက်လူတွေရဲ့အသိပညာတွေနော်ဉာဏ်ပညာတွေထွန်းလင်းရေးအတွက်ဘုဒ္ဓတော်စရိယာလူတွေရဲ့အမှန်တရားလမ်းပေါ်မှာတည်ရေးအတွက်လောကီလောကုတ္တရာရဲ့ဉာဏ်ပညာတွေထွန်းကားလာရေးအတွက်မကြိုးစားကြဘူးအာမထုတ်ကြဘူးအားလိုက်အိတ်လိုက်နော်ချိန်တန်ကြတယ်ဟေ့ဆိုရင်ခုံလေးပေါ်ကိုရောက်လာတာပဲဟေ့ဆိုရင်နော်ဘာလုပ်မှာလဲအဲ့ဒီတော့ဘာဖြစ်လာလဲဟေ့ဆိုတော့ဘုန်းကြီးတွေမှာအချောင်သမားတွေပေါများလာနော်ဒါမိမိတို့တည်တည်ချာချာလေ့လာပါဦးဇင်းတို့လည်းပဲနော်ထီလင်းတိုက်မန္တလေးနေခဲ့တာဒီလေးတည်းကနေပြီးတော့ဗုဒ္ဓတက္ကရုကိုတွားတက်ရတယ်နေ့စဉ်တွားတက်တန်ခါ450ရှိနော်တွားကြည့်ចောင်းလိုက်တဲ့မှာနှလုံးတိုင်းနေသုံးလုံးတိုင်းနေဖဲဝိုင်းနေနော်အများကြီးပဲចောင်းလိုက်တယ်ဖီလင်းတိုင်းထဲမှာပဲចောင်းတိုက်ပေါင်း33ចောင်းခွဲနေဗာတွေလုံးနေကြလေမိမိတို့လည်းမျက်စိတွေပွင့်ကြည့်ပါငါတို့ကိုယ်ဝင်နေတဲ့ဘုန်းကြီးတွေကဗာတွေလုံးနေကြတယ်တို့ရဲ့ missionary တာတနာပြုလုပ်ငန်းဆိုတာဘာဟုလဲဘာထုံးကားရေးအတွက်လုပ်နေကြတာလဲမစင်းသားဘူးရေဆိုရင်တော့မိမိတို့ကပေးလဲပေးရသေးတယ်နော်လူလဲလူရသေးတယ်သူတို့ကအာရမထုံကရေလုပ်နေတယ်ဟေ့ဆိုရင်အဲ့ဒီအာရမဒဏ်ကိုခံရရမှာပေါ့အာရမတွေအားကောင်းရင်အာရမရဲ့ကြိတ်ချခြင်းကိုခံရမှာယနေ့တာမြင်ရတဲ့အတိုင်းပဲအာရမမိစ္ဆာကောင်မင်းအောင်နိုင်တို့ကိုတီတကူတို့လိုနော်တတိုင်းပြည်လုံးကနေပြီးတော့ဂုံတွေးဆုပ်အစီအနှစ်တွေဆုပ်ယူထားတဲ့တီတကူတို့လိုတီလောကတို့လိုနော်စေကိနာတို့လိုဝီရတူတို့လိုအများကြီးပါပဲနော်ကုံတွေးဆုပ်အမျက်ထုတ်ထားတာပြီးတော့မှတကယ်အင်မတန်မှကိုပြည်သူပေါ်မှာရဲ့ဆက်ဆက်ဖြစ်နေတဲ့စိမိတ်စာကောင်းတွေကိုတရားပညာနဲ့ပြည့်စုံတော့မင်းကောင်းမင်းမြတ်ဟေ့ဆိုပြီးတော့တွတ်ပြီးတော့မြောက်ပေးနေကြအာရမထုံအရင်လမ်းစဉ်အဲ့တော့ကိုကကိုလည်းပင်ကိုကျိုးဝင်းဆွတ်တလို့ဖြစ်နေကြမှာဒါကြောင့်ဦးစင်းတို့ကစဉ်းစားကြဖို့နင်ပေးနေတာဖြစ်ပါတယ်စင်သားပါဝေဘံပါပိုင်းချပါနော်ဘာရီယာမဖြစ်မနေလောက်ရမယ်အကြောင်းတရားတွေအဲ့တော့ဗုဒ္ဓတာစရိယာရေးဆိုတာသိအောင်လောက်ရမယ်ကိုကိုတိုင်းနဲ့မသိသိအောင်စူးစမ်းသိမှအလိမ်မခံရမှာနော်ဘောမသိဘူးရေးဆိုရင်ညာမှာပဲလိမ်ရမှာပဲသင်္ကန်းလေးပတ်ပြီးတော့လိမ်မယ်ပွဲလေးယူပြပြီးတော့လိမ်မယ်နော်အမျိုးစုံနဲ့လိမ်နေမှာပဲအဲ့တော့ဘာဖြစ်လဲတိုင်းပြည်ရဲ့ဗန္ဓာတွေနော်အိန္ဒိယကိုတွားပြီးတော့ပြရတယ်။တစ်ပါးတစ်ပါးရေးဆိုဒေါ်လာ1000နဲ့အတွက်10ပါးရေးဆိုဒေါ်လာ1000။ဘာတရားရေးဆိုရင်ဒေါ်လာ3000အပါ300ရေးဆိုရင်ဒေါ်လာ3000နော်။တနိုင်ငံတနိုင်ငံ300ကျော် 400 ရှိတယ်။အိန္ဒိယမှာ300တွေ့ကြည့်သီရိလင်္ကာမှာ300ချိုင်းမာရေးဆိုရင်300နော်300တော့မကပါဘူး။အခုဆိုပိုတော်များသေးတယ်။အပါတထောင်ရေးဆိုဒေါ်လာမြောက်ကြီးတဲ့တပါတထောင်နဲ့
ဒါတနှစ်ပုံကြားစိတ်ကိုပြောတာကျန်တဲ့ပုံကြားစိတ်တွေအများကြီးရှိသေးတယ်အဲ့တော့မိမိတို့စဉ်းစားကြဖို့ကိုဦးဇင်းတို့အနေနဲ့ပြောပြခံမှန်ထက်ထက်စဉ်းစားပါဝေဖန်မှာပိုင်းခြားပါနော်ဒါဒီမလုပ်ဘူးရေဆိုရင်တော့ဒီဘုန်းကြီးတွေကလည်းအမှုအင့်ပြင်မှာမဟုတ်ဘူးဘာလို့လဲချိန်တန်ရင်လှူနေကြတာပဲချိန်တန်ရင်ငါတို့သွားသပွဲဝိုင်းမို့ထမင်းပွဲရောက်တာပဲမပြင်းဘူးဗျ